ယူရိုပါလိချန်ပီယံဗီလာယမနီမနက်စောပိုင်းကရွှေမြန်ကစားခဲ့တဲ့ Freiburg နဲ့ဗီလာတို့ရဲ့ယူရိုပါလိဖိုင်နယ်မှာဗီလာကအနိုင်ရဗိုလ်ဆွဲခဲ့ကြောင်းသိရပါတယ်။ဒီပွဲမှာနှစ်သင်းစလုံးကဖိုင်နယ်ပွဲစဉ်ဖြစ်သည့်အလျောက်အတောင်တင်းဆုံးလူစင်းနဲ့ပွဲထွက်နိုင်ခဲ့ပြီးတော့ပထမပိုင်းမှာနှစ်သင်းစလုံးကအပြန်အလှန်ထိုးဖောက်မှုတွေနဲ့ကြီးကောင်းခဲ့ပြီးတော့ပွဲရင်40မိနစ်မှာတီလီမန်ကဗီလာအတွက်ဦးဆောင်ကိုသွင်းယူပေးခဲ့တာပါ။နောက်ထပ်9မိနစ်အကြာနာကျင်ချိန်မှာဘိုအန်ဒီယာကဗီလာအတွက်ဒုတိယမြောက်ဦးဆောင်ကိုသွင်းယူပေးနိုင်ခဲ့လို့ပထမပိုင်းကိုဗီလာတို့ဦးဆောင်နိုင်ခဲ့တာပါ။ဒုတိယပိုင်းမှာတော့ဗီလာတို့ကပွဲကိုဆက်လက်ဆုံးမနိုင်ခဲ့ပြီးတော့ပွဲချိန်58မိနစ်မှာဘိုအန်ဒီယာရဲ့ဖန်တီးပေးမှုကတစဉ်မော်ဂန်ရိုဂျာကတတိယဂိုးသွင်းယူခဲ့တာကြောင့်မလို့ဖရိုင်ဘတ်တို့မျောလင်းချက်ပြတ်သုံးသွားခဲ့ရပါတယ်။လက်ကျန်ပွဲချိန်ဒီမှာတော့နှစ်သင်းစလုံးကဂိုးထပ်မသွင်းနိုင်တော့လို့ဗီလာကပဲ3ဂိုးအပြည့်နဲ့အနိုင်ရရှိကဘိုးဆွဲခဲ့ခြင်းဖြစ်ပါတယ်။ဒီရလက်ကြောင့်မလို့ဗီလာဟာနှစ်ပေါင်း44နှစ်အကြာဝေးကွာနေတဲ့ဥရောပချန်ပီယံဆုဖလားကိုပြန်လည်ရယူနိုင်ခဲ့တယ်လို့ဦးနိုင်းအမ်ရီကလည်းပဲယူရိုပါလိဖလားကို9ချိန်မြောက်ရယူနိုင်ခဲ့တာဖြစ်ပါတယ်။